အားလုံးပဲမင်္ဂလာပါချိန်ပန်း20 language center ပြန်လည်ကြိုဆိုလိုက်ပါတယ်အမတို့ချိန်ပန်းကမှချိန်လက်ပဲဖြစ်ပါတယ်အမဒီနေ့မှာတော့မင်းသား2ရဲ့အခန်း42เนาะ A4 ရဲ့အခန်း42ပုံပိုးလေးနည်းနည်းလောက်ပြောပြပေးပါမယ်ဆို42ရဲ့ပုံပိုးမှာကနှစ်ခုပဲပါတယ်အဓိကနှစ်ခုပဲပါတယ်ဘာနဲ့ပါလဲဆိုတော့တမယ်နီနဲ့နော်နီလို့ပြောရင်လည်းရတယ်နီလို့ပြောရင်လည်းရတယ်ပေါ့เนาะအဲ့ဒါလေးနဲ့နှစ်ခုပဲပါမယ်ဆိုဒီမှာတမယ်နီမှာလေးနည်းနည်းလေးရောရလို့တမယ်နီနဲ့အရှိက36မှာတင်ခဲ့တဲ့ယောနီနဲ့နည်းနည်းလေးမှားရလို့သေချာလေးမှတ်မယ်နော်ဆိုတမယ်နီရဲ့အဓိပ္ပာယ်ကတစ်ခုခုဖြစ်ဖို့တစ်ခုခုဖြစ်ရင်တစ်ခုခုအတွက်ဆိုတဲ့အဓိပ္ပာယ်မျိုးနဲ့သုံးတာဟုတ်ပြီနော်ယောနီနဲ့နည်းနည်းလေးစင်တယ်ဆိုဒီမှာဗာနဲ့ခွဲလို့ရမလဲဆိုတော့တမယ်နီကကြတော့ကိုယ်တိုင်ခိန်းချုပ်နိုင်တဲ့ဆုံးဖြတ်ချက်ကိုမှကိုကဒါကိုလုပ်မယ်လို့တည်တည်ချာချာဆုံးဖြတ်ပြီးတော့ဒါကလည်းကိုလုပ်နိုင်တဲ့အားလည်းဖြစ်တယ်ကိုကလည်းတည်တည်ချာချာလုပ်ဖို့ရည်ရွယ်ချက်ရှိရဲ့ကိုတိုင်းတည်ချာထိန်းချုပ်ပြီးတော့ဆုံးဖြတ်ချက်ဒါမှလုပ်မယ်ဒါမလုပ်ဘူးဆိုရင်အဲ့ဒီဆုံးဖြတ်ချက်နဲ့ကိုယ်တိုင်ထိန်းချုပ်နိုင်တဲ့ဆုံးဖြတ်ချက်နဲ့ဆိုရင်အတွက်ဆိုရင်တို့ကတမင်နီကိုသုံးတယ်။ပြီးရင်နောက်တစ်ခုကပြင်းပြတဲ့စိတ်ဆန္ဒယောနီမှာတော့ကြတော့တို့ကဂျပန်စကားလေးတော်လာခြင်းနဲ့เนาะတော်လာခြင်းနဲ့စိတ်ဆန္ဒတော့ရှိရယ်တော်လာဖို့လုပ်ချင်တယ်ပေါ့เนาะအဲ့လိုမျိုးပုံစံမျိုးသိပြောမှပြင်းပြတဲ့စိတ်ဆန္ဒမပါဘူးဒီရဲ့တမင်နီမှာတော့လုံးဝပြင်းပြတဲ့စိတ်ဆန္ဒပါတယ်ပြီးရင်နောက်ရေရှည်ရည်ရွယ်ချက်ပါတယ်ဟုတ်ပြီနော်ဥပမာအနာဂတ်အတွက်အနာဂတ်မှာဘာဖြစ်လာဖို့ကြိုးစားနေတယ်ဆိုတဲ့ဟာမျိုးဆိုရင်တမယ်နေနဲ့သုံးတယ်ဟုတ်ပြီနော်ပြီးရင်နောက်တစ်ခုကတပားသူအတွက်ရည်ရွယ်ပြီးလုပ်ရင်လည်းတမယ်နေနဲ့သုံးလို့ရတယ်ဥပမာမိသားစုအတွက်ဟုတ်ပြီနော်ကောင်မလေးအတွက်ကောင်းလေးအတွက်အဲ့လိုမျိုးပုံစံမျိုးကြရင်တို့ကတမယ်နေကိုသုံးလို့ရတယ်ဆိုတမင်နီကိုဘာနဲ့တွဲမှာလဲဆိုတော့ verb dictionary form တမင်နီ noun တော့တမင်နီဒီနေရာမှာယောနီမှာသတိထားလို့ရတာကယောနီကြတော့တို့ကဘာပါမလဲဆိုတော့ noun form ပါမယ် dictionary form ပါမယ် noun form ပါမယ်ပြီးရင်နောက်တစ်ခုက verb can form ခန္ဓာခဲပါမယ်ဟုတ်ပြီနော်တမင်နီမှာတော့ခန္ဓာခဲမပါဘူး noun form မပါဘူး dictionary form တစ်ခုပဲပါမယ်ပြီးရင်noun ပါမယ် noun ဆိုရင်တော့ဘာနဲ့တွဲပြရမလဲဆိုတော့ not နဲ့တွဲပြရမယ် noun တော့တမင်နီဟုတ်ပြီနော် verb dictionary form တမင်နီ noun တော့တမင်နီလို့မှတ်ထားလို့ရတယ်ဒါကတော့တို့ယောနီမှာသုံးတာဟုတ်ပြီနော်ဆိုယောနီနဲ့ရှင်လာရဲဆိုလို့ရှိရင်သေချာစဉ်းစားလို့ရအောင်လို့တမင်နီက verb dictionary form verb ဆိုရင် dictionary form ရဲ့ noun ဆိုရင် not နဲ့တွဲပြီးတော့မှတမင်နီနဲ့သုံးတယ်ဟုတ်ပြီနော်ဆိုတော့ဒီမှာ really ပေးထားပါတယ်ယူဂကုစရသမင်နီဘေဖြောရှိမတ်ယူဂကုဘာလို့မှာတော့နိုင်ငံသားပညာတော်တင်သွားဖို့အတွက်ကိုဟုတ်ပြီနော်နိုင်ငံသားပညာတော်တင်သွားဖို့အတွက်ဘေဖြောရှိမတ်စာလေးလာနေတယ်ဒါကိုယ်တိုင်ကလှုပ်ချင်လို့ကိုယ်တိုင်ကလှုပ်မယ်လို့ဆုံးဖြတ်ပြီးတော့လှုပ်တဲ့ဟာဖြစ်တယ်ဟုတ်ပြီနော်ယူဂကုစရသမင်နီဘေဖြောရှိမတ်ရမယ်နော်ပြီးရင်နောက်တစ်ခုကခါဆုကုနောသမင်နီ一生懸命働きますမိသားစုအတွက်ဒါကတပားသူတွေရည်ရွယ်ပြီးတော့မှလုပ်တာเนาะမိသားစုအတွက်一生懸命အပတ်တကုံနဲ့เนาะဟာတာရာခိမတ်အလုပ်လုပ်မယ်เนาะဒါလည်းပဲသူတပားကိုရည်ရွယ်ပြီးတော့တပားသူတွေရည်ရွယ်ပြီးတော့မှလုပ်ပေးတဲ့အခါမျိုးမှလည်းသုံးလို့ရတယ်ဟုတ်ပြီเนาะဆိုတော့ဒီမှာ rally တစ်ခုပေးထားတယ်တခြား rally တွေလည်းပြန်ပြီးတော့ထပ်ပြီးတော့လုပ်ကြည့်ပါเนาะ rainbow လေးတွေလုပ်ကြည့်ပါပြီးရင်နောက်တစ်ခုကကြတော့ needသူကကြတော့ဗာနဲ့တွဲမလဲဆိုရင် verb dictionary form ကို not ခံပြီးတော့မှ non နဲ့တွဲမယ် verb dictionary form verb တွေကိုတို့တစ်ခါတည်း need နဲ့တွဲသုံးလို့မရဘူးလေနော်အဲ့တော့အလယ်မှာဗာခံပေးမလဲ not လေးခံပေးမယ် noun ဆိုရင်တော့ not ခံနေစရာမလိုဘူး noun ကို need နဲ့တန်းပြီးတော့မှတွဲသုံးလို့ရတဲ့အတွက် noun need လို့သုံးလို့ရတယ်သူကကြတော့ဖို့အတွက်ယာရင်းဆိုတဲ့ဟာမျိုးသူကဘယ်လိုမျိုးခါမျိုးမှာသုံးပါလဲဆိုတော့သူ့ကိုပုံစံ2မျိုးနဲ့သုံးတယ်ပထမတစ်ခုကအရာဝတ္ထုတစ်ခုကိုအသုံးပြုတဲ့အခါမျိုးမှာသုံးတယ်ဥပမာအားဖြင့်ဆိုလို့ရှိရင်ဒီအိတ်ကတော့အမိုက်ထည့်ဖို့အတွက်အသုံးပြုတယ်အဲဒီလိုပုံစံမျိုးဟုတ်ပြီနော်ဒီအိတ်ကိုဘာအတွက်အသုံးတာလဲဆိုရင်တစ်ခုခုကိုသုံးဖို့အကြောင်းပြချက်ပေါ့နော်ဒီအိတ်ကိုတော့အမိုက်ထည့်ဖို့အတွက်သုံးတယ်အဲလိုမျိုးခါမျိုးမှာတို့သုံးတယ်နောက်တစ်ခုကကြတော့အချိန်နဲ့ငွေကြေးကုန်ကျခြင်းမှာလည်းသုံးတယ်တဲ့ဥပမာအားဖြင့်ဆိုလို့ရှိရင်ဒီအိမ်ဆောက်ဖို့အတွက်ကိုတစ်နှစ်ကြာတယ်နှစ်နှစ်ကြာတယ်အဲ့လိုမျိုးတွေသုံးတယ်မလားနော်ဒီအိမ်ဆောက်ဖို့အတွက်ကိုပတ်စံဘလောက်ကုန်ကြတယ်အဲ့လိုမျိုးသုံးတဲ့အခါမျိုးမှာဒီရဲ့ need ကိုသုံးတယ်ဟုတ်ပြီနော်သူကတော့ verb dictionary form ဆိုရင် not နဲ့တွဲမယ် noun ဆိုရင်တော့ need နဲ့တခါတည်းတွဲသုံးလိုက်ရုံပဲဟုတ်ပြီနော်ဆိုတော့ rainbow လေးကြည့်အောင်この箱は道具を入れるのに使いますဒီဟာကိုအပေါင်းလေးကိုကတော့တဲ့道具ဆိုတာကရိယာတင်စားပလာတွေကိုထည့်ဖို့ဟုတ်ပြီနော်ထည့်ဖို့အတွက်အသုံးပြုတယ်နော်နိဟုတ်ပြီနော်ထည့်ဖို့အတွက်အသုံးပြုတယ်ဒါဆိုတော့ပစ္စည်းကရိယာကိုအရာဝတ္ထုတစ်ခုခုကိုအသုံးပြုတဲ့ပုံစံမှာသုံးထားတာဖြစ်တယ်နောက်ထပ်ပုံစံတစ်မျိုးလေးကこの本を終わるまで読むのに
Mika kakarimas kakarimas ဆိုတာကြာတာเนาะ Mika kakarimas ဆိုတော့3ရက်ကြာတာဆိုတော့ဒီစာအုပ်ကိုအိုဝါရမတဲ့ပြီးဆုံးတဲ့အထိဖတ်ဖို့က Mika kakarimas 3ရက်ကြာတယ်ဟုတ်ပြီနော်ဆိုတော့ဒီလိုပုံစံမျိုးမှာသုံးတယ်သူကအချိန်နဲ့ငွေကြေးကုန်ကြတဲ့အခါမျိုးမှာသုံးတဲ့ပုံစံလေးသုံးပြထားတယ်ဆိုတော့ဒီမှာဘုံဘုံကနှစ်ခုပဲရှိတာဆိုတော့နှစ်ခုတည်းရှိရဒါပေမဲ့လေဒီရဲ့ပုံပိုးလေးအရန်သုံးဝင်တယ်เนาะတမ်းမင်နီတို့နော်နီတို့ဆိုလေးခဏခဏသုံးနေတဲ့ပုံစံမျိုးလေးတွေဖြစ်တယ်เนาะဆိုရင်ဟာလေးတွေကို rare ပုံလေးတွေလုပ်ကြည့်ပါပြီးရင်များများလေးသုံးကြည့်ပြပါเนาะဒီကောင်လေးအရန်သုံးဝင်တယ်ပြီးရင်နောက်တစ်ခုကစာမေးပွဲမှာအမေးများတဲ့နေမှာလည်းဒီခန်းလေးပါတယ်เนาะဆိုတော့ဒီဟာလေးကသေစာလေးကိုစကားပြောလက်တွေ့ဘွားရဲ့စကားပြောမှာလည်းသုံးဝင်တယ်လို့စာမေးပွဲမှာလည်းအမေးများတာဖြစ်တဲ့အတွက်သေစာလေးလေ့ကျင့်ခြင်းကိုတိုက်တွန်းချင်ပါတယ်ကျေးဇူးများတင်ပါတယ်ရှင်